ဒီသင်္ဘောရုပ်ရှင်တွေကအင်္ဂလိပ်စာဆစ်စင်မှာတော့ Dr. Strange စကားတွေက Lost They Are We ဆိုတဲ့စကားကိုဘယ်လိုသုံးထားလဲဆိုတာမအေးတနာကျော်ကပြောပြပါဦးမယ်ရှင်မင်္ဂလာပါ။အင်္ဂလိပ်စာတမ်းမူဗီစီအစီအစဉ်မှာရုပ်ရှင်ချင်းနဲ့အင်္ဂလိပ်စာလေ့လာကြပါစို့။အခုတွေ့မဲ့ရုပ်ရှင်ထဲမှာတုံးသွားတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကြောင့်ပြောပြသွားမှာပါ။ဒီနေ့တော့ Dr. Strange ဆိုတဲ့ဇာတ်ကားတွေက Lost Their Way ဆိုတဲ့အသုံးနှုန်းကိုကြည့်ရအောင်ပါ။ဒီရုပ်ရှင်ကစူပါဟီးရိုးဖြစ်သွားပြီးတော့ထူးခြားနေတဲ့ဆွေးနွေးနဲ့ရရှိလာတဲ့ဆရာဝန်တယောက်အကြောင်းရိုက်ကူးထားတာပါ။ Lost Their Way ဆိုတဲ့ဇာတ်ကားစုကိုဘယ်လိုတုံးသွားလဲကြည့်ရအောင်ပါ။There's a strength to him. But is he ready? Be careful which path you travel down, Strange. Stronger men than you have lost their way. တို့ဒီမှာ lost their way ဆိုတာဘာတိပဲလို့ထင်ပါလဲရှင်။သူတို့ရွေးချယ်မှုမှားနေတယ်လို့ပြောတာလား။ဒါမှမဟုတ်သူတို့လမ်းပြောင်းနေတယ်လို့ပြောတာပါလား။ပြန်နားထောင်ကြည့်ပါဦး။ထင်တာနဲ့ guide ပါလား။There's a strength to him. But is he ready? Be careful which path you travel down, Strange. Stronger men than you have lost their way. ဒီဥပမာထဲမှာ lost their way ဆိုတာသူတို့မှတ်မှန်ကန်ကန်မရွေးချယ်ဘူးလို့ပြောတာပါဒီမှာပြောနေတဲ့သူကမှားရွေးတဲ့လုံရက်တွေရွေးလို့တဲ့လူတွေအကြောင်းပြောနေတာပါဒီနေရာမှာရုပ်ပိုင်းဆိုင်ရာကိစ္စရပ်တွေကိုပြောတာမဟုတ်ပဲနဲ့စိတ်ပိုင်းဆိုင်ရာအပိုင်းဖြစ်ပါလေမင်းလမ်းပြောင်းနေတယ်ရွေးချယ်မှုမှားနေတယ်ဆိုတာတနည်းပြောရရင်တော့လမ်းမရောက်နေတာပါကိုဘာကိုလိုချင်လဲသိအောင်လုပ်ပြီးတော့ကိုဘာကိုပြန်ပြောပြုပြင်လို့ရပါတယ်အင်္ဂလိပ်စာတမ်း movies ကိုခဏနားကြပါစို့နော်ကျွန်မအေးတနာကျော်ပါကျေးဇူးတင်ပါတယ်ရှင် I think this is the beginning of a beautiful friendship